ကဆွန်လာပြည်နယ်မှာပန်းတဝင့်တောင်တွင်ဖျားထီးတင်ခြင်းစီရီတော်ပနက်ရိုက်ခြင်းနဲ့ညောင်ရီသွန်းလောင်းပူဇော်ခြင်းများကျင်းပပြုလုပ်မည်ဆိုတဲ့သတင်းမေလာ14ရက်ကဆွန်လာပြည်နယ်မှာရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်ရှိပန်းတဝင့်တောင်တော်မြတ်ကြီးမှာကံတော်မင်္ဂလာငကယုံဖျားထီးတော်တင်တာအမျိုးကော်ဥပေါ်စီရီတော်အတွက်ပနက်ရိုက်အုံမြင့်ချမင်္ဂလာတွေကျင်းပပြုလုပ်သွားမှာဖြစ်တယ်လို့ပန်းတဝင့်တောင်ဆရာတော်ထံမှသိရပါတယ်ထီတော်တင်ချင်းမင်္ဂလာပနက်ရိုက်ချင်းမင်္ဂလာတွေအပြင်ဘောရီညောင်မင်းကိုရှေ့တက်ပေးတာဆရာတော်ကိုတိတ်ခါထက်မင်္ဂလာတွေပြုလုပ်သွားမှာဖြစ်တယ်လို့ဆရာတော်ကအခုလိုမိတ်ကြားပါတယ်ပနက်လာခြင်းနေ့တော့ဟိုကံတော်မင်္ဂလာနေ့ကိုအရာမှာဟိုထီတော်တင်ရှိတယ်အဲရက်ခတ်တောင်ပတ်မှာပန်းတော်တောင်တွင်မှာရှိတယ်ရက်ခတ်တောင်ပတ်မှာကံတော်မင်္ဂလာနေ့ကိုအရာချီးတင်ချီးတယ်။ဒါကြောင့်ဆိုတော့တေဒီတို့တင်ထားတဲ့ဆရာပါတော့။အဲချီးတင်ချီးတယ်ပြီးတော့အမျိုးခေါ်ပြီးပါဘုဘောတေဒီဆိုတာနဲ့ရိုက်ရှိမဟာဘောဒီရဲ့အောင်ကြီးသက်တယ်နဲ့အောင်ဆရာတော်ဆရာကိုသိခတ်ချက်တဆင်းနေမှရှိတယ်။နောက်ဥပါထံကကြိုးဖွင့်ဝဲတဲ့ဆီကိုရှိတယ်။နှစ်စဉ်နှစ်တိုင်းရန်ကုန်တိုင်းတိုက်ကြီးမြို့နယ်ရှိပန်းမွင့်တောင်တော်မြတ်မှာကဆုံလာပြီဗုဒ္ဓဘူးနဲ့အခါတမယအတိုင်းအလှမင်္ဂလာအခမ်းအနားတွေကျင်းပပြုလုပ်လေးရှိပြီယခုနှစ်မှာတော့ထူးခြားချက်အနေနဲ့ထီတော်တင်ချင်းမင်္ဂလာစီတော်ပနက်ရိုက်ချင်းမင်္ဂလာတွေပြင်ရုံးကန်ဖွင့်အခမ်းအနားတွေလည်းကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ရဝေးရည်ကတပည့်ဒါယကာတွေအနေနဲ့ပန်းဝင်တောင်တော်မြတ်ကိုလာရောက်ပြီးညောင်ရီသွန်းလောင်းလူပူဇော်တာတွေကိုလည်းဆောင်ရွက်နိုင်တယ်လို့သိရှိရပါတယ်ခင်ဗျာ